မင်္ဂလာပါဆရာရှူတောင်ရေးသားထားတဲ့ဆော်ဟိတ်ဝတ္ထုတို့ဘောင်ချိုစာအုပ်ထဲကလူမိုက်များနဲ့ရင်ဆိုင်၍အစွမ်းပြခြင်းလို့အမည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာအစီအစဉ်လေးကိုမစတင်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့အတွက်တောင်းဆိုချင်ပါတယ်ဗီဒီယိုအသစ်တင်တိုင်းမှာချက်ချင်းသိရဖို့အတွက်ဘေးနာ notification လေးကိုနှိပ်ထားပေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါအစီအစဉ်လေးကိုစလိုက်ကြအောင်လူမိုက်များနဲ့ရင်ဆိုင်၍အစွမ်းပြခြင်းအင်္ဂလိပ်ဆိုရတို့ထွက်ပြေးစဉ်ကအထက်မြမပြီးရွှေလီချောင်းတရေကုန်းဌာနမှဌာနရာရှိများလည်းကြက်ပြောက်ငက်ပြောက်ပျောက်ကွယ်သွားကြ၏ဂျပန်တို့ကြီးစိုးအုပ်ချုပ်သောအခါတွင်အဓိပတိအမိခံဒေါက်တာဘာမော်ဆိုရကထိုဌာနကိုပြန်လည်ထီထောင်ရန်ကြိုးစားခဲ့သည်ဌာနအတိတ်ကြမရှိသောအခိုက်တန့်တွင်၌ပတ်ဝန်းကျင်ရှိလူမိုက်များသည်ဒေါအရက်ချက်၍ရွှေလီချောင်းတစ်ချောက်တွင်ဖြန့်ဖြူးခြင်းတရေကုန်းအင်ဂျီမှငါးများကိုလိုင်းစင်မရှိဘဲဖမ်းယူရောင်းချခြင်းပောင်းကျန်တဝိုက်ရှိအစိုးရကျိုးဝိုင်းတွင်မှတက်မျိုးမျိုးတို့ကိုခုတ်ယူကာအဆောက်အဦကြီးများဆော့လို့ခြင်းဘိန်းကုန်ကူးခြင်းအဆရှိသောအလုံမျိုးတို့ဖြင့်စီးပွားဖြစ်သူဖြစ်ကြ၍ရုပ်စွာအဆုံးအဖြင့်လူတိုင်းပင်နေရေးထိုင်ရေးချောင်ချိလျက်ရှိရာသူတို့သည်အစိုးရမရှိဥပဒေလည်းမရှိလှုပ်ချင်ရာကိုလွတ်လပ်စွာလုပ်နိုင်ခြင်းတည်ဟုသောအရာသာကိုရှာလည်လျက်ရှိသောကြောင့်တရေကုန်းဌာနမှပြန်လည်ဖွင့်လှစ်၍ပလိယာရှိများနှင့်ပလိတားများရောက်လာကြမည်အရေးကိုအလွန်မလိုလားသည့်အလျောက်အပြင်းထန်ကန့်ကွက်ကြလိမ့်သည်ထို့သူတို့ကန့်ကွက်ပုံမှာအစိုးရထံစာတင်သောနှီးမျိုးမဟုတ်ဘဲထိုဌာန၌ပလိယာရှိများမနေနိုင်အောင်မပျော်ပိုက်အောင်ပြုလုပ်တော်နည်းဖြင့်ဆောင်ရွက်ကြ၏ပလိတားဆိုသူများမှထုံနယ်သားများဖြစ်၍လူမိုက်ခေါင်းဆောင်များ၏ဩဇာမကင်းသူများဖြစ်လျာအဆိုပါလူမိုက်ကြီးများကပလိတားများကအရေးမကြီးမိမိတို့ကြိုးဆွဲနိုင်ရာအရာရှိဆိုသောဌာနဥတ္တရလျင်မိမိတို့၏အလုပ်ကိုနှောက်ယှက်လိမ့်မည်ဆို၍တရေကုန်းဌာန၌ဌာနဥမနေနိုင်အောင်လူမိုက်များပီပီအကြမ်းနည်းဖြင့်စီမံချသည်ဌာနအတွင်း၌ဌာနဥတစ်ယောက်တည်းမဟုတ်ဘဲပလိတားများရှိသေးသည်မှန်တော်လဲပလိတားများမှာလူမိုက်ပုံများနှင့်ပလဲနှပံတင်၍အထိုက်လျောက်ဝေစုစားရသည်ဖြစ်သောကြောင့်ဌာနဥသည်လူမိုက်ပုံများကိုနှိမ်နှင်းလိုခဲ့လျင်လောက်ပရိသားများ၏အကူအညီကိုမမျှော်လင့်နိုင်ဘဲတယောက်တည်းကိုယ်တိုင်ကျဲရမည်ဖြစ်သောကြောင့်ဌာနဥဆိုသူမှာလောက်ပရိသားများကလူမိုက်ပုံများဘက်မှပြောင်ပြောင်ကြီးမကူညီခဲ့လျင်တော်စီတော့သည်ဟုသဘောရချလေသည်ဒေါက်တာဘောင်းမော်ဆိုရသည်တရေကုန်းဌာနသို့ပြန်ဖွင့်သည့်နောက်ဌာနဥတယောက်ဆေးလွတ်ခဲ့ရာ6လခန့်အချိန်တွင်ဌာနဥ4ယောက်ထက်မနည်းပြောင်းလဲခဲ့ရပူလိမ့်မည်စင်ဆက်မှာ6လအတွင်းဌာနဥ4ယောက်ဆိုတော့လဲအဆိုပါဌာနဥများသည်ဌာန၌နေ၍အလုံးလုံးသောနေ့ရက်အလွန်နည်းလျက်တယောက်ပြန်သွား၍နောက်တယောက်လာရခြင်းနှင့်ပင်အချိန်6လကုန်လွန်သွားခြင်းဖြစ်သည်အဘဲကြောင့်ဆိုသောဌာနဥတယောက်ပြန်ပြေးသည့်နောက်အသက်တယောက်ကိုမော်တော်ဘုတ်နှင့်တင်ပို့ရသောအလုပ်ကိုစီရင်ခြင်းပင်လေဒုက္ခကတလနီးပါးကြာမြင့်တတ်သောကြောင့်ဖြစ်သည်တရေကုန်းဌာနသို့ပို့လိုက်သောနံပါတ်၁ဌာနဥမှာလက်ရာလက်ချောင်းကလေးနှစ်ချောင်းပြက်လျက်ရှိသည့်လက်ပြက်ထွန်းအေးဆိုသူဖြစ်၍ထိုနေရာတွင်သူအတော်မိုက်သူတယောက်ဟုကြော်ကြားခဲ့သည်လက်နှစ်ချောင်းပြက်ခြင်းမှာလည်းရံဖြစ်၍ဓာတ်ကုတ်ခံရသောကြောင့်ဟုပြောပြချသည်သူခက်ကခန့်ကျင်သူများကိုယာရုခံထားသည်ဟုသတင်းပေးခဲ့ရာလက်ဖက်ချောက်တဲကိုအရေးပိုင်ခန့်၍တချင်းအေးဆရာကိုလည်းယာဆွဲအုပ်ခန့်သည်ဟုပြောကြသည့်အထက်တွင်လက်ပြတ်ထွန်းအေးမှာလည်းလူမိုက်တယောက်ဖြစ်၍အကက်ရက်ကောင်းသည်နှင့်ဌာနဥဖြစ်သည်ဟုနမယ်ရသူတယောက်ဖြစ်သည်ရောက်ခါစားတွင်လူမိုက်သားစားကျင်သည်ဟုဖော်ထုတ်ကြွားဝါခဲ့သောလက်ပြတ်ထွန်းအေးမှာရောက်ပြည့်၍ရသက်တပတ်စေသောနေ့တွင်တက်တုံးတုံးပေါ်၌ခြေလက်များကိုတုတ်၍ရွှေလီချောင်းထဲသို့မျောချခြင်းခံရပြီးကလေးကတခါတည်းကွယ်ပြောက်သွားလေတော့သည်မိမိအရ၌မိမိလူမိုက်လို့လုံနေရခြင်းသည်တရေကုန်းရွာဌာန၌ဌာနဥလောရချင်းထက်တော်သေးသည်ဟုသဘောပေါက်သွားလေသလိုမပြောတတ်ချေ။နံပါတ်နှစ်ဌာနဥမှာတာမန်ပလိမတက်၍ဌာနဥလောရသူဖြစ်သည်။သူသည်မှာသူ့နယ်ရှိပလိများအနှစ်တွင်တတိကောင်းသည်ဟုကြော်ကြားခဲ့၍ရောက်လာစနေရများ၌ငါလိုအောက်သက်ကြီးတဲ့လူမျိုးတော့ဘယ်သူမှတတ်နိုင်ဥမှာလဲဟုမေးခွန်းထုတ်လေရှိသည်။သူသည်မှာလည်းနောက်တစ်ပတ်မော်တော်ဘုတ်ခုတ်လာသောအခါတွင်ပြန်လိုက်သွား၍ဒီလိုနေရာမျိုးမှာဌာနဥလောက်ရတာငါနေရာမှာပလိလိုရတလို့မကောင်းဘူးအေးပဲဒ
မင်းချံကိုရက်ခတ်စားတော့မယ်ဟုပြောသွားသည်သည်ဌာနဦးနံပါတ်3မှာအင်္ဂလိပ်ကျောင်းမှထွက်ကာစဖြစ်၍အရာရှိလိုအပ်ခြင်းဤအရာသာကိုမြည်လိုသောကြောင့်မိဘများမျက်နှာဖြင့်ရရှိသောဌာနဦးအလုပ်ကိုလက်ခံခဲ့ခြင်းဖြစ်သည်တူသူငယ်မှာတညအတွင်းထိတ်လန့်တုံ့ဖွယ်ရာအချင်းရာပေါင်းမြောက်များစွာဖြင့်တွေ့ရ၍နနက်လင်းသည့်နှင့်တပြိုင်နက်လေကြုံကိုပင်မဆောက်နိုင်ပဲမြင်းတစ်စီးကိုဆိုသလောက်အဖိုးပေးဝယ်၍ကုန်းချောင်းခီးဖြင့်ပြန်သွားလေတော့သည်ဌာနဦးနံပါတ်၄မှာတဖက်လက်ဘိုးစိန်ဆိုသူဖြစ်၍ပထမကဘာစစ်တွင်မက်စပိုတေးမီးယားပြည်တိုင်အောင်ရောက်ခဲ့မှုသည့်ဆက်ပြန်တယောက်ဖြစ်၏အသက်မငယ်လာတော့လဲအလုံးဖန်ထွားချမ်းသလောက်ကာယပလကောင်း၍စိတ်ချမ်းကိုချမ်းတယောက်ဖြစ်သည်ဟုပြောကြသည်ဆက်ပြန်တယောက်ဖြစ်သည့်အလျောက်ဆက်အခါတွင်စိတ်တက်ကြွ၍အဓိပတိလက်ထက်၌အထူးရှောက်ကောင်းသည့်တွင်ဒုနယ်သို့ပို့လိုက်ခြင်းဖြစ်သည်မင်းတို့ရဲသားတွေမိုက်တယ်ဆိုတာအလကားပါကွငါတို့စစ်ပြန်တွေနောက်ဖက်မှာရှိသေးတယ်ဟုခတ်မှုမှုဖြင့်လေးပန်းသေးသည်တစ်ဖက်လက်ဆိုပေမဲ့မင်းတို့နှစ်ဖက်ရှိတဲ့လူတွေထက်မြင်သေးတယ်ကွာဟူရဲလဲကြွားဝါတတ်သည်ဒုသူကိုမူမြစ်သည့်နည်းဖြင့်ဂျပန်ကင်ပီတန်လက်သို့ရောက်အောင်ပို့လိုက်ကြသည်မသိပြန်ခွင့်ရ၍ပြန်လာတော့အခါစကားတခွန်းမှမပြောတော့ဘဲလေကြုံဖြင့်အမြန်ဆုံးလိုက်ပါသွားတော်လေသည်ဤသည်တို့ကတရားကုန်းဌာနသို့ရောက်လာဘူးသောဌာနဦးလေးယောက်တို့၏အထုပ်ပတ်တီများပေသည်တနေ့တစ်နေ့တရားကုန်းရွာ၏အစွန်၌တည်ရှိပြီးရွှေလီချောင်းကိုမျက်နှာမူလျက်ရှိသောတဲကြီးတဲတဲတွင်တရာစင်ခန့်မြသောလူများသည်ဘီးလက်ရည်ပလင်ကွယ်ဖင်ပိုင်းများကိုဖန်ခွဲအရာ၌သုံးဆွဲလျက်တော့ရက်များတောက်စားလျက်ရှိကြသည်တောင်တရောင်း၌ကလူလေးငါးယောက်တို့သည်နွမ်းပိစုပ်ပြက်လျက်ရှိသောဖဲထုတ်တထုတ်ဖြင့်ပိုကာကစားနေကြရာတော့ရက်တပလင်းနှင့်ပလင်းဖင်ပိုင်းတစ်ခုစီမိမိတို့အနီးတွင်ကိုစီထောင်လျက်ရှိကြသည်ဖဲပိုင်းမှာဖျာစုပ်ပေါ်တွင်ဘာဘူးဆောင်စုပ်တထဲခင်း၍ကစားခြင်းဖြစ်တော်လဲလူအသီးသီးရှိတွင်ပုံထားသောဂျပန်ဆက်ကူများကိုကြည်ချင်းအားဖြင့်လောင်းချေးမသေးလာကြောင်းသိနိုင်သည်တဲဤအခြားသောတောင်းနိုင်မှုမိမကြီးတယောက်သည်ငါကြက်သားပစွန်အဆရှိသောစားစရာတို့ကိုပူပူနွေနွေမြည်နိုင်စေကြခြင်းကချက်ချင်းလက်ငယ်ကြော်လော်ရောင်းချလျက်ရှိသည်ဂျပန်ဝင်သည်မှာမကြသည့်သည်ဖြစ်၍ကျက်ပေါင်တစ်ခု3ချက်ဒေါ်ချက်ရဲ့တပလင်း3ချက်နဲ့ရောင်းရလျင်အမျက်ကြီးသည်ဟုမှတ်ကြစေဖြစ်သည်တဲဤအလေ၌ကထင်းရှူသားကိုတော်တလူရိုက်ဆက်ထားသည့်ဇပွဲနှင့်တစ်ခုရှိ၍ကျန်သောလူများသည်ဖင်တိုင်ကုန်ကိုစီနှင့်ပလင်းကိုစီခွက်ကိုစီဖြင့်ဝိုင်းဖွဲ့ကထိုင်လျက်ရှိကြသည်ဇပွဲလည်း၌မူအထုနှင့်ဆို၍ဆိုင်ရှင်ကလောကဝက်ပြုထားသည့်စက်သားတို့ဇလုံးကြီးတစ်လုံးရှိ၍အယက်သမားများသည်လက်များဖြင့်တလဲစီ၌ခါမြည်ရင်အယက်တစ်ချိုက်စီတောက်လျက်ရှိသည်တဲပေါက်ကိုမျက်နှာမူလျက်ဆေးရွက်ကြီးနှင့်ဆေးရုံမုံများထည့်ထားသောဒန်တိုကြီးတစ်ဖွာဖွာဖြင့်တိုင်မီကထိုင်နေသောဥကြော့ဆောင်မှာထိုတန်းရှင်ဖြစ်၍တော့ရက်များကိုအိုးကြီးအိုးငယ်ဖြင့်ချက်လုတ်ပြီးလျင်ရွှေလီတနယ်လုံးတွင်လက်လီလက်ကားရောင်းချခြင်းအားဖြင့်ပွားကြီးပွားနေသူတယောက်ဖြစ်သည်သူသည်ရွှေဘုံနယ်သို့လေများလှော့ကားထညက်များဝယ်ယူလျက်တော့ရက်များကိုအလင်မပြတ်ရအောင်ချက်လုတ်ဖို့စီမံထားရကတရက်ချာနှစ်ရက်ချာတစ်စင်အစင်မပြတ်ဆက်ရောက်နေသောကြောင့်ဥကြော့ဆောင်၏လေများသည်ရွှေလီရိုးတစ်ချောက်တွင်ရခင်ခက်ကတာပင်စာဖို့တမောကြီးတဲ့ဖွဲအချိန်မမှန်ရင့်မှန်လှသည့်လေကြုံအဖြစ်တနယ်လုံးကအားထားကြသည်အလိုရှိသောပစ္စည်းများကိုမှာလိုက်လျင်အင်းရွာထီးကြိုက်ကတာအဆရှိသောမြို့များမှာဝယ်ယူနိုင်ခဲ့လေသည်ဦးကျော်ဆောင်၏ရုပ်လက္ခဏာမှာဇက်တန်စင်မင်းဇက်တော်ကိုဖတ်ဖူးသူများသည်ဦးကျော်ဆောင်ကိုမြင်လိုက်ရပါကတောနှုတ်ထုံမိုးဆိုးဆိုသူကဤလူမျိုးကဲ့သို့ရှိနေလိမ့်မည်ဟုချက်ချင်းပင်တွေးမိကြပေလိမ့်မည်ဒူကောင်းသလောက်ပြည့်ကျယ်၍ဒေါင်မြင့်သည့်အပြင်ဦးကျော်ဆောင်၏နှာခေါင်းပါးစပ်ပါယူသွားမေယူအဆရှိသောအင်္ဂါစိတ်ပိုင်းများသည်အကြီးစားကြီးဖြစ်၍တစ်ခုတစ်ခုသည်လူသားမှန်တယောက်ထက်နှစ်ဆသုံးဆကြီးသည်ဟုမှတ်ထင်ရသည်ရှေ့သို့ငေါထွက်နေသောရှေ့သွားကြီးနှစ်ချောင်းသည်ကွမ်တရီဆုံးပေခွင့်မရသောကြောင့်ဖွေးဖွေးဖြူလျက်ရှိနေကြရလေကရုတ်တရက်ကြည့်လိုက်သည့်အခါအဆွေများပြီလားဟုမှတ်ထင်ရပြီ။
ထိုသွားကြီးအသည်သည်မှာလူသားမတယောက်ဤလက်မအဖြင့်ဖုံးကွယ်ခြင်းကမတတ်နိုင်အောင်ပြည့်ကျဲလာပြီတော့သည်ဦးကျော်ဆောင်သူသည်အလျောက်အလွန်တရာမာကျော်သောကိုကာရရှိ၍တစ်ခက်ကမလို့သူ၃-၄ယောက်တို့ကဝိုင်းဝန်းရိုက်နှက်ကြရတွင်တယောက်သောသူကနေရင်းကိုတင်းပုတ်ဖြင့်ထုနှစ်ပါလျက်ပိန်ခွက်ခြင်းမရှိဘဲသေပြီးဟုပြစ်ထားရမှာအိမ်သို့တဖြည်းဖြည်းတွား၍ပြန်လာခဲ့ဘူးလေသည်ဦးကျော်ဆောင်၏ထူးခြားချက်တစ်ခုမှာထိုကဲ့သို့ခံခဲ့ရဘူးတော်လေအတော်တန်လူတယောက်ကိုမအုပ်လောက်ဆို၍အန်တုပလပြူခြင်းအလွန်နှဲပါလျက်အချိန်နှင့်၆လက်ယွန်းဖြင့်သာအနိုင်ယူခဲ့ဘူးလေရာဦးကျော်ဆောင်မှာမြည်သူကိုသူလှုပ်ခဲ့ဘူးသည်ဟုမကြားရဘဲခံခဲ့ရဘူးသည့်အချင်းရများကိုသာပြောဆိုနေကြတော်လေကြောက်တတ်သောစိတ်မရှိဘဲသူတစ်ပါးကိုနိုင်ထက်စီနေပြောပွန်ခြင်းသူတစ်ပါးလှုပ်သောခါများ၌လည်းခန္ဓာရည်ရှိခြင်းဒီဟုသောတတ္တိတို့ကြောင့်အချိန်ဖြင့်ကြောက်ရွံ့နေကြ၏ဦးကျော်ဆောင်လက်တိဖြင့်ထိုးခဲ့လျင်တာမန်လူတယောက်အသက်ပြောက်လောက်ပေရာဘလကောင်းတိုင်းရံဖြစ်၍အဟုတ်တကယ်ထိုးသက်ပါမူဦးကျော်ဆောင်မှာအင်္ဂလိပ်လက်ထက်ကစက်တိုင်နဲ့ထောင်တလှဲ့စီလှဲ့ဆန်နေဖို့သာရှိပြီတော့သည်ဤအကြောင်းအရာကိုနားလည်ဟန်ရှိသောဦးကျော်ဆောင်သည်လူဟန်နှင့်၆လန့်၍၆လန့်သည့်အတိုင်းကိစ္စပြီးခဲ့သည်သာရခဲ့ပေသည်ထိုခက်ကလည်းဦးကျော်ဆောင်သည်တော်အရက်ချက်လုတ်ခြင်းအလုပ်ကိုတူးတဲချက်ပိုင်ခွင့်မနိုပိုလီယူထားတဲ့ကဲ့သို့မိမိကိုယ်ကိုသဘောထား၍အခြားလူများမချက်ဝတ်အောင်ဟန်တားလေရှိသည်ဦးကျော်ဆောင်ကဟန်လိုက်ရင်လည်းဇွတ်လုံးဝသူရှားပါသောကြောင့်လူလုံးပြလာရုံဖြင့်ကိစ္စပြီးခဲ့လေသည်တခါကစင်ပြန်ချက်လုတ်ရောင်းချသူတယောက်ပေါ်ပလာခဲ့ရာတွင်ဦးကျော်ဆောင်သည်သူ၏အိမ်ထဲသို့အတင်းဝင်၍စိန်ရီအိုးများကိုရိုက်ခွဲ၍သူတို့ကအိမ်တောင်း၌ထောင်ထားသောလော်တက်ကိုဆွဲယူ၍ဦးကျော်ဆောင်၏ခေါင်းကိုရိုက်နှက်ရာတွင်ဦးကျော်ဆောင်မှာဘာမျှမဖြစ်ဘဲလော်တက်သာလျင်တစ်ပိုင်းကျိုးသွားသည်ဤတွင်ဦးကျော်ဆောင်သည်မိမိလက်ထက်မှဒုတ်ကိုချထား၍ထိုသူကိုခါမှကင်ဖန်းပြီးလျင်ဝင်းထျံပေါ်မှကြော်၍ရွှေလီချောင်းထဲသို့ပေါက်ချလိုက်မိပြုသည်တွင်သူတို့ကချက်ခိုးတောင်းမှန်လျက်နောက်တခါအရက်မချက်တော့ပါဘူးဟုဂရိထားသည်နှင့်တဲငါလုတ်လိုက်ရဟုဆိုကမြေပေါ်သို့ချထားလိုက်သည်ပေါ်ပြခဲ့သည့်အတိုင်ဦးကျော်ဆောင်သည်တဲတဲတွင်တိုင်ကိုမှီလျက်ဒန်တို့ကြီးကိုတရှူရှူတောက်ဖွာရင်းကိုတိုင်လည်းအရက်တောက်၍ဖောက်တယ်များကိုလည်းအလိုရှိသလောက်ထုတ်ရောင်းလျက်ရှိသည်ဖောက်တယ်များသည်ငွေစက်ကူပေါ်သောခက်ဖြစ်၍လက်ငင်းဝယ်တောက်နိုင်ကြပေရာပတ်စံကုန်သည့်ဖြင့်အကျွေးတောက်လိုသူသည်လည်းအကျွေးရောင်းဖို့ဦးမလေးသောဆိုင်ရှင်ဖြစ်သောကြောင့်အယောင်သွက်လိုက်ပုံမှာပြောပွဲရာမရှိကြ၏ဦးကျော်ဆောင်၏ဆိုင်မှာအကျွေးတောက်ကြတော့လဲတယောက်တော်သူမှတပါအကျွေးမဆက်ဖဲနေဝန်သူမရှိသောကြောင့်ဆုံးရှုံးခြင်းနဲပါ၍စီးပွားဖြစ်လာပြီတော့သည်အကျွေးတော်ပြီးနောက်မပေးဆက်ဖဲနေဝန်သည်ဆိုသောချွန့်ချက်ရထားသည့်ပုဂ္ဂိုလ်မှာထူခဏ၌တဲတဲ့သူဝင်လာခဲ့လိမ့်ပြီထူသူသည်တဲတဲ့သူရောက်သည့်နှင့်တပြိုင်နက်ထင်းရှုသာစပွဲထိတ်သူရှိတူတူသွားလာနေရာဒုနေရာ၌ထိုင်လျက်ရှိသောလူများသည်ကြပြားကြရာဖယ်ပေး၍အခြားထိုင်ကုန်တစ်ခုသို့ပြောင်းရွှေ့ပေးရသည်ထို့သူသည်စပွဲထိတ်ရှိနေရာ၌ထိုင်မိသည်နှင့်တပြိုင်နက်ဦးကျော်ဆောင်၏တပည့်ကအရက်ဒပလင်းနှင့်ပလင်းဖင်ပြတ်တစ်ခုတဲခင်းပေးပြီးလျှင်ကြက်ပေါင်ကျော်တုတ်စလုံးကိုထို့သူ၏ရှိသူတွန်းပို့ခဲ့၏ထို့သူသည်ပလင်းမအရက်ကိုဖင်ပြတ်ထဲသို့လောင်းထည့်ရင်းဆိုင်ချင်းဦးကျော်ဆောင်နဲ့အခြားလူများအားလှမ်းကြည့်လျက်ကြားရပြီလားပြုခမရတို့၆កောင်တကောင်ပေါ်လာအောင်ပါတဲ့ဒီနေ့ညနေရောက်လာလိမ့်မယ်ဟုတ်လားပြုကိုထွားဤဒီကနေ့မော်တော်ဘုတ်စိုက်လာလိမ့်မယ်လို့ကြားတယ်အဆက်ပဲဒီမော်တော်ဘုတ်နဲ့ပါလာမှာပဲ၅កောင်တို့ဒီတခါတော့လာရင်နံပါတ်၅ပေါ့ကွာလူငယ်ပိုင်းမှလူများသည်ရေမောကြ၍ဦးကျော်ဆောင်လည်းဒန်တူခဲရမှနားစွန့်နေလေရာပူကဝိုင်းမှလူများသည်ပင်လေဒုတ်ပြတ်သွားခိုက်ကြုံသည်နှင့်ကစားချင်းကိုရက်ဆိုင်ကနားထောင်လျက်ရှိသည်နောက်ဆုံးရောက်လာသည့်ကိုထွားကြီးဆိုသူမှနမဲနှင့်လိုက်အောင်ကြီးထွားလာပေသည်ကတာနယ်ဘက်၌မြမလူမျိုးများအနက်တွင်ရှားမရှားဆိုလောက်သည့်ဥဖို့လူအမည်ရှိပလိမ့်မူတန်း HC တယောက်ရှိရာစစ်ကြီးမပြီးသေးပဲတိုင်းပြည်ငြိမ်သက်သာယာစွာရှိစဉ်ကဂျပန်အစိုးရသည်လူလုံးလူပန်းထွားကြိုင်းသူများကိုကဘာနှင့်အဝမ်း
လိုက်လံရှာဖွေလျက်ရှိသဖြင့်ဂျပန်အစိုးရကိုယ်စားလှယ်ကဥပိုလူ၏အရက်မောင်းကိုသဘောကျသောကြောင့်လာက300ဖြင့်ဂျပန်ပြည်သို့လိုက်ပါမည်လို့ဟုမေးမြန်းမှုရာဥပိုလူကမူကြောက်သည်ဆို၍မလိုက်ဝန့်ရှိခဲ့သည်ထို HC ဥပိုလူမှာအရက်6ပေ4လက်မဖြင့်အရက်နှင့်လိုက်သောကိုလုံးကိုယ်တည်းရှိပေရာကဂျပန်ဆိုရကိုယ်စားလှယ်ကမျက်စိကျသည်မှာအံ့ဖွယ်ရာမဟုတ်ပေတနေ့တနိုင်ဥပိုလူသည်ရွှေလီယိုးဘက်သို့ရောက်၍ကိုထွားကြီးနှင့်စုံစည်းရာတွင်လူချောချင်းမျက်စိကျသည့်ဤတူလူထွားချင်းမျက်စိကျသည့်နှင့်မိဖွဲ့ကအတိုင်းထွာယူကြဘူးသည်ကိုထွားကြီးသည်ဥပိုလူထက်အရက်နှစ်လက်မှခန့်နှိမ့်တော်လဲအလေးချိန်မှာပိတ်သက်ချိန်ခွဲ20ခန့်ပုံမှုအချိန်စီးသည်ကိုတွေ့ရပေရကအဘယ်မြောက်လောက်တုတ်ခိုင်သောလူတစ်ယောက်ဖြစ်သည်ကိုမှန်းဆနိုင်လောက်ပေပြီ HC ဥပိုလူမှာမြန်မာထဲတွင်အမြင့်ဆုံးဖြစ်၍ဗန္ဒလီဥပတုတ်မှာအဝါဆုံးတစ်ယောက်ဖြစ်ပေရာဥထွားကြီးမှာဥပတုတ်ကဲ့သို့မဝတော်လဲအလွန်တရာမာကျော့ကျက်လျက်၍မိမိခန္ဓာကိုယ်ကိုဝင်မလေးပဲပေါ်ပါလှင်မြန်စွာလှုပ်ရှားသွားလာနိုင်သူတစ်ယောက်ဖြစ်ပေသည်လေပင်တစ်ဖက်တစ်ချက်၌ကြွက်သားကြီးများသည်ကြောက်ခမန်းလိလိအမြောင်းလိုက်ဖူးယောင်မိုးမောက်လျက်ရှိရာကြွက်သားကိုတောင်းထားမိဆိုပါကဝရင်တုတ်ဖြင့်ရိုက်တော်လဲရောဘာကဲ့သို့ခုံတက်၍ခံရသူအဖို့မှာမြည်တို့မျှမရှိဟုပြောကြသည်ကိုထွားကြီးမှာခွန်အားကိုအစွမ်းကုန်ညှက်ထုတ်ဖူးသည်မရှိသောကြောင့်မြည်မြလောက်ဘလအကောင်းသည်ဟုမြည်သူမျှမခံမနိုင်လောက်တော်လဲဆန်ရှင်ဦးကျော်ဆောင်ကလေးစားရခြင်းကိုထောက်သဖြင့်အတော်ကြီးမားလိမ့်မည်ဟုထင်မြင်ကြသည်တနေ့တနိုင်ဦးကျော်ဆောင်နှင့်ကိုထွားကြီးတို့သည်အရက်တောက်ရင်းကာယဘလအကြောင်းကိုစကားဆက်မိကြ၍တယောက်ဤလက်ကိုတယောက်စုပ်ကင်ကလက်လဲချင်းအားဆန်းချင်းဤဖြင့်စမ်းကြည့်ကြရာနှစ်ယောက်လုံးတောင်းထားကြစဉ်အတွင်ဇပွဲခုန်သည်သူတို့ဤတရောင်ဖိချင်းကိုမခံနိုင်သည်နှင့်ဂျွမ်းကလေးကျိုးကျသွားသည်လူကြီးနှစ်ယောက်တို့သည်ဆက်လက်၍အားမဆန်းကြတော့ဘဲထိုနေ့မှစ၍တယောက်ကိုတယောက်လေးစားကြလေတော့သည်ဦးကျော်ဆောင်သည်အခြားသူများထံမှအကြွေတောင်းခံရ၍အရွယ်တကူမရခဲ့လျင်ခက်ဆက်ဆက်ပြောတတ်တော်လေကိုထွားကြီးအာမူထိုကဲ့သို့ပြောဘူးချင်းလဲမရှိကိုထွားကြီးကလည်းအကျွေးတောက်စီကမူမပေးဆက်ဖဲမနေခဲ့ချေဆင်စစ်မှာဤလူနှစ်ယောက်နဲ့ဤသူကဤသူကိုကြောက်ရသည်ဟုမပြောနိုင်ကြဘဲအပြန်အလှန်လေးစားကြခြင်းကိုသာတွေ့ရသည်တရေကုန်းရွာနာ၌ဌာနအုပ်မမြဲဘဲရှိရခြင်းကိစ္စတွင်ဦးကျော်ဆောင်နှင့်ကိုထွားကြီးတို့သည်အကြီးဆုံးသောလက်သည်များဖြစ်ကြသည်ငွေကြီးဆိုင်ထုတ်၍အလုတ်ရှိလျင်ဦးကျော်ဆောင်ကတာဝန်ယူ၍လူကိုယ်တိုင်ကိုထီလက်ရောက်လောက်ရသောတာဝန်ကိုကိုထွားကြီးကယူလိရှိသည်စင်ဆက်မှာဦးကျော်ဆောင်သည်ကိုထွားကြီးကိုမြောက်ခိုင်းနေခြင်းဖြစ်၍မိမိကနောက်ဆွယ်မှအကူအညီပေးယုံမျှအလုတ်လုပ်လိရှိသည်ကိုထွားကြီးကစတင်၍ဌာနဟုအသက်တယောက်ရောက်လာသည့်ကိစ္စအကြောင်းကိုပြောဆိုကြသဖြင့်ဒုနေညံ့နေမော်တော်ဘုတ်နှင့်လိုက်လာမည်ဟုသိရသည်နှင့်တပြိုင်နက်ဦးကျော်ဆောင်သည်ထိုညနေအဖို့ကာလာသားများစားနိုင်တောက်နိုင်လောက်သမျှအတွက်တပြားတစ်ချက်မျှမယူဘဲကုသိုလ်ဖြင့်တိုက်ကြွေးပါမည်ဟုပြောလိုက်သည်တွင်ကာလာသားများသည်နှစ်ယောက်တတွဲသုံးယောက်တတွဲရောက်လာကြ၍ဓာယဝဲခန့်အတွင်တဲကြီးမဆန့်အောင်ပြည့်ကျက်သွားလေတော့သည်ဤကိစ္စမျိုးတွင်ရှေ့ဆောင်အဖြစ်နှင့်ဆောင်ရွက်နေကြသောကိုထွားကြီးအားလည်းဆန်ရှင်ဦးကျော်ဆောင်မှဆ၍ရှင်လူထွက်ကာစဖြစ်သောကာလာသားပေါ့ဆကလေးတိုင်အောင်ချီမွန်ထောပနာပြုကြသည်စူယုံရောက်လာကြသောကာလသားများသည်လူမိုက်များကြီးမဟုတ်တော်လဲဌာနအုပ်ကိုမောင်းထုတ်ခြင်းအလုပ်မှာတရေကုန်းရွာတွင်အီယာမအလုပ်ကြီးတစ်ခုနေဖြင့်လူငယ်တိုင်းစိတ်ဝင်စားလျက်ရှိကြရကယောက်ျားဆိုလျင်ဦးသေးဦးမွားမကြံထွက်လာကြသည်ထို့တော်တွင်အချို့သောကာလသားများသည်ဦးကျော်ဆောင်နှင့်ကိုထွားကြီးတို့ရှိ၌မျက်နှာရစင်သောကဌာနအုပ်ကိုပဲနယ်ဝိုင်းမယ်ဒီနယ်ဝိုင်းမယ်ညီစင်တော်အေးပြင်အဲမရဘူးလားကွအဲစသဖြင့်တန်ချက်များကိုထိုးလျက်ရှိသည်ညနေ9နာရီထိုးချိန်ခန့်တွင်ဖုတ်ဖုတ်မြည်သောအတန်ကလေးတဲ့တဲ့ကြားရသည်နှင့်တပြိုင်နက်လာပြီဟိတ်ဟုသတိပေးသံများထွက်ပေါ်လာ၍အားလုံးတိတ်ဆိတ်သွားပြီလျင်ဦးကျော်ဆောင်နှင့်ကိုထွားကြီးတို့၏အတန်နှစ်တန်သာလျင်စကားပြောလျက်ကြံရစ်တော်သည်ကိုထွားကြီးက
အစိုးရဟူသည်မှာကိုယ်တိုင်အလုံးမလုံချင်ပဲအလုံးလုံသောလူများအပေါ်မှလူညွတ်ခူးစားခြင်းသောလူစုဖြစ်၍မင်းမှုဒန်းဟူသည်မှာလည်းထိုလူစုထံတွင်ကပ္ပရပ္ပနှင့်ညာစားနေသောလူညာများဖြစ်ကြောင်းကိုငါကိုဖန်းကိုသက်ကိုခုတ်ရောင်းလျင်ဤသူများကိုမှအခွန်ဆောင်နေဖို့မလိုကြောင်းအခွန်လုံဆိုသည်မှာမတိနားမလည်သူများအပေါ်ညာဖြန့်၍ယူခြင်းဖြစ်ကြောင်းကိုမိမိတို့တဲကုန်းရွာတွင်အစိုးရလည်းမလိုဂတ်တဲလည်းမလိုဌာနဦးလည်းမလိုမြည်သည့်အရာရှိမှလည်းမလိုမိမိတို့ဘာသာမိမိတို့နေလိုကြောင်းများဖြင့်လက်ချပေးရာတွင်ဦးကျောက်ဆောင်ကအများဆုံးထောက်ခံ၍အရက်နှင့်ကျက်ပေါင်ကျော်ကုန်သွားသည့်ဖြင့်ငါးကျော်များနောက်ထပ်ဆောင်ယူတိုက်ကျွေးလေသည်လူငယ်များမှလည်းအတော်မိုးရနေကြပြီဖြစ်၍ပြောသမျှကိုဩဘာလက်ခုပ်တီးပေးကြသည်ဒုက္ခနာ၌မော်တော်ပေါ်လေသည်ထိချိုက်မှဘွားကနေပေါ်ထွက်လာ၏လူတယောက်သည်ဥပိုင်း၌ရက်ကမှန်ပြောင်းလေးတစ်လက်ဖြင့်ရွာဘက်သို့မျောကြည့်ရင်လိုက်ပါလာသည်ကိုတွေ့မြင်ရသည်ဤတွင်သူဘက်ထင်နေဒီပြင်ဘသူမှမပါဘူးသူဘက်ဖြစ်ရမှာပဲဟောဟန်တူပကွာကာဂီဘောင်းမီတို့နဲ့ဂျပန်မြလားကွေကိုစသည်ဖြင့်အမျိုးမျိုးထင်မြင်ချက်ပေးလျက်ရှိကြသည်မော်တော်ဘုတ်ဆက်ရမည်နေရာမှာအောက်ပိုင်းတွင်ရှိ၍ဦးကျောက်ဆောင်၏တဲမှာထိုစိတ်ကန့်နှင့်ပြိဋ္ဌာဏချားတွေရှိနေပေရာကစိတ်ကန့်မှဆင်းလာတော်သူများသည်ဌာနသို့သွားလိုခဲ့လေဦးကျောက်ဆောင်၏တဲရှိရှိလမ်းပေါ်မှဖြတ်တန်းသွားလာရမည်ဖြစ်သည်ဌာနရှိပြိဋ္ဌာဏသည်မော်တော်ဘုတ်ပေါ်တွင်ဌာနဦးသက်ပါလာမည်အကြောင်းကိုသိကြတော်လေဦးကျောက်ဆောင်၏ကျေးဇူးခံကျေးဇူးသားများဖြစ်ကြသည့်လက္ခဏာဖြင့်တော်တဲ့နေကြလေဟန်ပြည့်ရဖြင့်ရှောင်တိတ်နေကြသောကြောင့်ဒုနေ့ကမော်တော်ဘုတ်သို့တူတယောက်မျှသွားရောက်ကြိုးစို့သည်ကိုမတွေ့ရကြတို့ဖြစ်၍မော်တော်ဘုတ်သည်စိတ်ကန့်၌ကပ်၍ခီးတဲ့နေရာကိုချခဲ့ပြီးနောက်ဆက်လက်စံတက်သွားရာတွင်ဆရာတစ်ဘက်နှင့်တရံတူသောလူနှစ်ယောက်သည်ဌာနဘက်သို့ရှောက်လာကြသည်ဆရာဖြစ်သူသည်နှလုံးပြွတ်တနတ်တစ်လက်ကိုထမ်း၍၆လုံးပြွတ်တစ်လက်ကိုခါး၌ထိုးကာရှေ့မှရှောက်လာသည့်တွင်တပည့်သည်အရေလက်ကိုထမ်းလျက်တရေအိတ်ကိုလက်ဆွဲကာနောက်မှလိုက်ပါလာသည်ပရိဌာနမှာပဝန်းကျင်ထက်အနည်းငယ်မြင့်သောကုန်းကလေးပေါ်၌ဆောက်လုပ်ထားလျာဌာနရှိ၌ရှိသောရေစိတ်မှကြောက်ဆောင်များပေါ်ပေါက်လျက်ရှိသောကြောင့်မော်တော်ဘုတ်စိုက်ကဲ့ရန်မဖြစ်နိုင်သောကြောင့်သူကဲ့သို့ခီးအနှဲငယ်ခွာ၍စိုက်ကဲ့ရခြင်းဖြစ်သည်မော်တော်ဘုတ်ကသောစိတ်ကန့်၌အဝတ်ဖွတ်လျှော်နေကြသောမိမ၃-၄ယောက်တို့မှတပါးမြည်သူကိုမျှမတွေ့ခဲ့ရတော့လဲဦးကျောက်ဆောင်၏တဲရှိသူရောက်သောအခါ၌လမ်းပေါ်တွင်လူအမြောက်များစုရုံးကာရပ်နေသည်ကိုတွေ့မြင်ရသည့်တွင်ရှိမလျှောက်လာသောသူများသည်မျက်ခုံးချီကမတိမသားလေးမျှရက်တန့်လိုက်ပြီးနောက်မိမိတပည့်များအားဟေးပေါ်တယ်ငါပြောထားတာမမေ့နဲ့တော့ငါဘာသာငါဖြစ်ချင်အဖြစ်ငါမေ့မရပဲကူလာကဲလာစောလာဖက်လာမလုံးနဲ့တော့ကြာလာထို့သူပြောလိုက်တဲ့ဖြင့်တပည့်ကစိတ်ချပါဆရာဟုပြန်ပြောလေသည်ထို့နောက်ဆရာတစ်ပည့်နှစ်ယောက်ဆက်လက်လျှောက်လာကြ၏ဦးကျောက်ဆောင်ဤတဲရှိသူရောက်လာကြသည့်တွင်လမ်းဘေးတစ်ဖက်တစ်ချက်စောင့်ကြည့်နေကြသောလူများနှင့်မှကုထွားဤပေါ်ထွက်လာ၍ဆရာလုပ်သူဤပခုံးကိုလက်ဖြင့်တို့လျက်မြို့ဆရာကြီးနေပါဦးဗျတခုလောက်မေးပြစီဦးဌာနဦးသက်ရောက်မယ်ဆိုတာခမားပဲလားဗျ Go to head ကျုပ်ဖြစ်ဘာလုပ်ချင်လို့လဲ Go to head ဆိုတာဘာပြောရလဲဗျမသိလို့မေးပြစီဦး Head ဆိုတာငရဲပြောတာဗျ Go ဆိုတာသွားလိုက်တယ်ငရဲပြည်ကိုမင်းသွားလိုက်လို့ပြောတာဒါဘာဖြစ်တယ်လဲငရဲပြည်ကျုပ်သွားမှာကနောက်ခမရအခုငရဲပြည်ရောက်နေပြီမြန်မြန်ပြန်ရင်ပြန်ပြေးမော်တော်ဘုတ်မိသေးတယ်နို့မဟုတ်ရင်နို့မဟုတ်ရင်ဘာဖြစ်တယ်လဲနို့မဟုတ်ရင်ငရဲမရအင်မတန်ပူတယ်ဗျငရဲမိပူမှလူတိုင်းသိတယ်ကျုပ်ကိုပြောဘာလို့တယ်မပူစေချင်လို့တနာလို့ပြန်သွားဖို့အကြံပေးခြင်းဖြစ်ပါတယ်အောင်မေမောင်ရကျုပ်ကိုတနာတယ်ဒါတော့ကိုယ်စိတ်နဲ့ကိုတနာကျင်တနာနိုင်တယ်ထားပါတော့လေကျုပ်ပြန်ဖို့ဆိုတာကကျုပ်ပြန်ကျင်တဲ့နေ့ပြန်ကျင်တဲ့အချိန်ပြန်ကျင်တဲ့နိုင်ကြတော့ပြန်မှာပေါ့ပေါ့ရေလူကောင်းကြီးစင်ကောင်းလောက်ကြည့်ပေမဲ့လာ6လို့ကြောက်လိမ့်မယ်မှတ်တလားခမရပခုံးပေါ်မှာတလက်ခါမှာတလက်ဒါကြောင့်ဒီစကားမျိုးပြောရတာပေါ့လေဟေးဒါကြောင့်မဟုတ်ဘူးကွာလက်နဲ့လက်ချင်းတယောက်ချင်းဆိုရင်လေဘယ်သူ6လို့မှရှောင်ထွက်ပြေးမဲ့သူမဟုတ်ဘူးနားလေလားတဲဆိုးတဲ့စာပါလားဒါဖြင့်ဓာတ်ရိုက်ပြောရင်
ခမ ्या ကကျုပ်ကိုလက်နဲ့လက်ချင်းစမ်းကြည့်ဥမှာပေါ့ဗျာကျုပ်ကိုရင်းသူပြောရင်ကိုထွားကြည့်သည်ဝက်ပေါင်း6ကြီးပမာဏရှိသောလက်မောင်းကြီးကိုစန့်တန်းလျက်ကိုဇော်ဟိတ်၏မျက်နှာအနီးသို့ကပ်ပြလျာကိုဇော်ဟိတ်သည်မတီတီရဲ့မျက်နှာထားဖြင့်လှမ်းကြည့်ပြီးနောက်ကြီးတိုင်းကြောက်အောင်မှာဖြင့်လောကကြီးမှာစင်တွင်မင်းမှုနေရရှိမှာပေါ့ဟုမခန့်တရံပြန်ပြောလိုက်သည်ဗစန်းတဲ့တော့လူတိုင်းပြောတတ်တာပေါ့ပြောတဲ့အတိုင်းတကယ်လုံးဝပါမလားဟေးလူမလုံးဝရင်ဒီတော့မလာဘူးဗျနားလည်လားဒါဖြင့်ဘယ်တော့လဲဘယ်တော့ရမလဲအခုချက်ချင်းပေါ့တကယ်နော်ပြင်ပါကွာဤတွင်ကိုစော်ဟိတ်သည်တနတ်နှစ်လက်ကိုတပည့်အားအနှင်း၍အင်ဂျီကိုချွတ်ကာလက်ဝိတ်ထုတ်ဖို့ပြင်ဆင်နေကြသည့်အတွင်ထိုနေရာသို့ကိုစော်ဟိတ်ရောက်လာခဲ့ရပုံအချင်းရာအနှင်းငယ်ပေါ်ပြရမည်ဒီနေ့တနေ့ကိုစော်ဟိတ်သည်မိတ်ဆွေရာဇဝတ်အုပ်နှင့်ပြီးလျက်ကစားနေကြရမှာရွှေလီချောင်းတဲ့တရေကုန်းဌာန၌ဌာနအုပ်အတီတကျမရရှိနိုင်ပဲတယောက်ပြီးတယောက်ပြေးလာခဲ့ရပုံအချင်းအရာကိုစကားဆက်မိသဖြင့်ပြောပြရတွင်စွန်စားဖို့အလုပ်ဆိုလျင်တမင်လိုက်ရှာနေပြီတကယ်သူကြုံချင်းတွေ့ကျင်လာသောကိုဇော်ဟိတ်သည်စိတ်ဝင်စားသည့်ဖြစ်၍ဌာနအုပ်အလုပ်ကိုအမြဲမလိုချင်တော်လဲဖြစ်အောင်လုံးပြစမ်းကျင်သည်ဟုပြောမိသည်ထို့အခါရာဇဝတ်အုပ်ဝန်ကတဲမကြွတဲ့ဆရာကြီးသုံးလပြည့်အောင်ခမရလုံနိုင်ကျုပ်ကမော်တော်ကားတစ်စီးစူးချမယ်ဟုပြောသည်တွင်ကိုဇော်ဟိတ်ကသုံးလမဟုတ်ဘူး6လပြည့်အောင်ကျုပ်လုံးပြမယ်ဟုပြန်ပြော၍ဌာနအုပ်တယောက်ခန့်ထရန်ခရင်တော့ခက်မဟုတ်သည်လျောက်ခန့်စာယူ၍တပည့်တယောက်နှင့်ထွက်လာခဲ့ခြင်းဖြစ်သည်ဇော်ဟိတ်နှင့်ထွားကြီးတို့သည်အဝတ်များချွတ်ခွာကြ၍ကိုဇော်ဟိတ်မှာစွတ်ကျဲအင်ဂျင်နှင့်ကာဂီဘောင်းမီတို့ဖြင့်၎င်းကိုထွားဤမှာကရောင်းမြောင်လအောင်ကြိုက်ထား၍အင်ဂျီတုံးလုံးဖြင့်၎င်းရှင်လျက်ရကြသည့်အခါတွင်စင်နှင့်စိတ်ကဲ့သို့ကွာခြားနေသည့်ဖြစ်သောကြောင့်ပရိသတ်တို့ကလက်ဝေပွဲမဟုတ်ဘဲလူသက်ပွဲကြည့်ရလိမ့်မည်ဟု၍ထင်မှတ်ကြသည်ကာလာသားတစ်ယောက်ကအရက်ဒဗလင်းနှင့်ဂျပန်ငွေ50ဆင့်လောက်မည်ဟိကြိုက်တဲ့သူစိန်လိုက်ဟုအော်လိုက်ရာတွင်အနည်းရှိလူများကတေချာပေါက်မှလောင်းကျင်တဲ့လူပဲဆိုကားရမောကြသည်ဇော်ဟိတ်မှာကျုပ်တို့ဖော်ပြခဲ့သည့်အတိုင်းအရက်ငါးပေ10လက်မှရှိ၍မြန်မာထဲတွင်လူရှိတယောက်ဖြစ်သည့်အပြင်အရက်နဲ့လိုက်သောအလုံးဖန်နှင့်ကြက်လက်မာကျောသောကိုကာယရှိသည်မှန်တော်လေအံပွဲသွင်းရမတက်မြန်မာ၍အသားတော်ကောင်ကြီးသည်ဖွယ်တုတ်ခိုင်ကြီးမားလာသည့်လူပိတ်တာကြီးခေါ်လာသောထွားကြီးနှင့်နှိုင်းချင်လိုက်သည့်အခါရင်ကောင်နှင့်ဖြုတ်ခဲ့သည့်ရှိနေလျာဇော်ဟိတ်ကိုအားရလာသဖြင့်လိုက်လာခဲ့သောတပည့်ပေါ်တင်ဤမျက်စိ၌ဆရာဤကြွသားများဘယ်ရောက်ကုန်သည်မသိဟု၍မှတ်တင်မိသည်ပေါ်တင်အားရမိသောအချက်တစ်ခုမှာအ ਨੇ ငယ်မြထိတ်လန့်ဟန်မရှိဘဲမိမိအစွမ်းကိုမိမိယုံကြည်စိတ်ချသည့်လက္ခဏာဖြင့်အေးအေးဆေးဆေးရှိလာသောကိုဇော်ဟိတ်အမှုရသည်သာလျှင်ကြံပြီးတော်သည်လူနှစ်ယောက်ရှင်ပြီးသောအခါထွားကြီးကကျုပ်ကတော်သားတော်စီကန်းနေပါလေနားမလဲဘူးတတ်ချင်တယ်လို့တတ်လိုက်မယ်လုတ်ပါဗျာသဘောရှိလုတ်ပါကိုင်ပေါက်ချင်ပေါက်လိုက်မယ်နော်ပေါက်နိုင်ပါတယ်ပေါက်ပါကိုင်ဒါဖြင့်လာရော့ဟိထွားကြည့်သည်ပေါက်စင်သမားစီးကန့်တိုင်းလက်ချင်းဆက်ဖို့နားမလဲပဲဇော်ဟိတ်ကိုကိုင်ပေါက်မြည်အကြံဖြင့်လဲဘင်းကိုလှမ်းဆွဲလိုက်ရလှမ်းလိုက်တော့လက်သည်ရည်ရွယ်သောနေရာသို့မရောက်မီပချိတ်ကိုမြင်းကန်လိုက်တကဲ့သို့ပြင်းထန်လာသောလက်သီးချက်တစ်ချက်ရောက်လာလေသည်အခြားသူတယောက်ဖြစ်ပါမူဤတစ်ချက်ဖြင့်ပင်တုံးကနေလဲလောက်တော်လဲထွားကြည့်မူကရိုင်ခနဲ့ဖြစ်သွား၍နာကျင်ခြင်းထက်အံ့ဩခြင်းကပိုသည့်လက္ခဏာရှိသည်အဘဲကြောင့်ဆိုသောဤမြလောက်ပြင်းထန်သောလက်သီးချက်မျိုးမကြုံဘူးသဖြင့်ရှိနိုင်မည်မထင်သောကြောင့်ဖြစ်သည်ဇော်ဟိတ်သည်လိုက်ဝိတ်ဘောင်းစင်တန်းတွင်ချန်ပီယံရခဲ့ဘူးခြင်းကိုလည်းထွားကြည့်မသိချေထွားကြည့်သည်အလုံးအံ့ဩသောမျက်နှာထားဖြင့်ပါးကိုပော့နေစဉ်မေးစိကိုဘယ်လက်သီးတစ်ချက်ဆော့ဝင်လာပြန်လျာကမျက်စီထဲ၌မီးပွားပေါင်းထောင်တောင်းတို့လှုပ်ရှားပြန်တန်းသွားသည်ကိုမြင်လိုက်ရသည်ထို့အခါထွားကြီးတမကနဘေးမှဝိုင်းကြည့်နေကြသောပရိသတ်များလည်းအံ့ဩလှချ၍ဟင်ကနေဟဲကနေတုံ့မှထွက်သွားကြပြီ။နောက်တစ်ချိန်ဖောင်းကနေကြားလိုက်ရပြီးနောက်ထွားကြီးဦးခေါင်းသည်လျှက်စစ်တက်အားထိုးသွင်းလိုက်သည့်အလားထုံကျင်သွားပြီးလေဘိုင်းကနေလဲကြသောအတန်ကြားရ၍ဒီပေါ်ပက်လက်လန်လျက်လဲနေသောထွားကြီးကိုမြင်ကြရလေသည်။နောက်တခဏ၌န
လာတော့အော်တန်ကဲ့သို့သောအတန်မျိုးဖြင့်အော်မီလေထွားကြည့်သည်မြေပေါ်မှလူလဲထလာလေရာဘဇက်အစွန်တစ်ဖက်တစ်ချက်မှသွေးများစီးယူကြလာလေသည်ခွေးမာတာတရုတ်ပုတ်လိုလိုကင်ပုတ်လိုလိုကတရောင်ပြင်ထားကွာဟုဆိုလျက်ထွားကြည့်သည်စော်ဟိတန်သို့ပြေးသွားလေရာစော်ဟိလဲခါကိုကိုင်းညွန့်ကရက်လျက်ထွားကြည့်ကိုစစ်စစ်ကြည့်ကထွားရရလဲမင်းလိုကအစိမ့်လိုက်ဝါစားမေကွာဟု ကျောင်းမပွေတော့လက်တိစုံများဖြင့်စော်ဟိတ်ကိုပေါ်ပေါ်ဆူသောရင်ွေးတဲ့၌လှုပ်ရှားနေသောပေါ်လေးတစ်ဖွဲအလွန်ဖြက်လက်သည့်ဖြစ်၍ဦးကောင်းကတစ်ချက်ရှောင်၍နဘေးသို့တိန်ကတစ်ချက်ရှောင်လိုက်ပြီးလျှင်ထွားကြီးသို့အတင်းဝင်၍ကပ်ကညာကိုပချိတ်သို့တွင်း၍ဘယ်လက်တိကိုမေးဆုံးသို့တွင်းလိုက်သည်လက်တိနှစ်ချက်လုံးသည်ချင်းရွယ်သောနေရာသို့တဲ့တဲ့ကြီးထိသည့်ဖြင့်ဖြောင်းဖြောင်းဟူသောအတန်နှ
းဆွဲသလိုကာယာကြီးဖြစ်သွားပြီးလင်နောက်သို့ဒင်းဒီယံဆုတ်သွား၍လျှော်လန်းသောတိုင်ကြီးနှင့်တိုက်မိကာရက်နေလေတော့သည်ထွားကြည့်ဤကိုလုံးကြီးသည်မုံတိုင်းတိုးဝေသောတပ်ပင်ကဲ့သို့ဒုမအီမရိမ့်ရိုင်လျက်ရှိသည်ထို့နောက်မိမိကိုယ်ကိုဟန်ယူ၍ထွားကြည့်သည်တစ်ချက်တည်းဖြင့်အဆုံးစီရင်လိုက်မည်ဆိုသောအမှုအရာမျိုးဖြင့်ပြေးဝင်သွားတော်လေဇော်ဟိတ်စူးဆိုင်တည်ကြည်နေသောမျက်လုံးများကိုမြင်ရသည်နှင့်ရုတ်တရက်သတိရ၍အယံမဝင်တော့ဘဲခတ်ဆိုင်ဆိုင်ဖြစ်သွားလေတော့သည်တို့ဖြစ်၍ထွားကြည့်သည်ယခင်ကဲ့သို့တဟုန်ထိုးအယံမဝင်တော့ဘဲခတ်ဆောင်ဆောင်လုံနေလေရာဇော်ဟိတ်သည်အလွန်တရာလှင်မြန်ဖြက်လက်သွက်လက်သူတယောက်ဖြစ်သည့်အတိုင်းထွားကြည့်ဤကိုလုံးကြီးကိုပတ်ချာလေလှက်လျက်ဘယ်လက်သည့်နှင့်ခြောက်၍ညာလက်သည့်နှင့်ထိုးခြင်းညာဘက်မှဝင်းမီပြူပြီးမှဘယ်ဘက်မှစက်ခနဲဝင်ခြင်းစသဖြင့်မိမိလဝိပညာအစွမ်းကိုပြလေတော့သည်ထွားကြည့်သည်ဇော်ဟိတ်ထက်လက်တံနှစ်လက်မှရှည်တော်လဲလက်တိတစ်ချက်လျင်တစ်ချက်ချင်းတပြန်တလန်အထီးခံ၍ထိုးရံမဖြစ်နိုင်ပဲသူ၏လက်တိချက်ကိုလောင်းအောင်ရှောင်၍မိမိလက်တိချက်တက်တက်သွင်းရန်ကြိုးစားရခြင်းဖြစ်လျာကဇော်ဟိတ်၏အလုံမှာမလွယ်ကူလှကြည့်ဘလားတူရွယ်တူဖြစ်ပါကတခါတရံသူတစ်ချက်ကိုတစ်ချက်တပြန်တလန်အနာခံ၍ထိုးသက်ခဲ့သောဇော်ဟိတ်သည်ထွားကြည့်ကိုဤနည်းဖြင့်မဖြစ်နိုင်ကြောင်းသိသည်ထွားကြည့်လက်သီးချက်တစ်ချက်လှလှမိခဲ့လျင်မိမိမဆိုထားပြီးနှသူပင်မခံနိုင်ကြောင်းသိသည်နှင့်ဇော်ဟိတ်သည်အမောခံနိုင်ခြင်းဒီဟုသောမိမိတတ္တိတူးကိုအားကိုးလျက်တစ်ချက်မှအထိမခံဘဲထွားကြည့်ကိုခြာလပတ်လှဲ့ချောက်ရင်းထိုးသက်သည်တခါတည်းံထွားကြည့်သည်ချာလပတ်လှဲ့၍ခုခံကာကွယ်နေရခြင်းကိုညီးငွေဟန်ဖြင့်ရှေ့သို့ဇွတ်တိုးစမ်းကြည့်ရာစမ်းသည့်အခါတိုင်းမိမိလက်သီးများသည်ဇော်ဟိတ်ပခုံးချနှင့်ဦးခေါင်းပေါ်သို့ကျော်သွား၍ဇော်ဟိတ်၏လက်သီးများသည်သာလျှင်မိမိ၏မေးစွန်းပချိတ်နှင့်အရှိုက်များစီသို့ဝီးကနေဝီးကနေရောက်လာသည်ကိုတွေ့ရသည်ဇော်ဟိတ်၏လက်သီးတက်တက်ထက်မိမိကဇော်ဝင်သောအခါများ၌ထိသွားသောတောက်လက်သီးများသည်မိမိကိုလုံးအရှိန်ကြောင့်ပို၍ပြင်းထန်နာကျင်ကြောင်းသိရသည်နှင့်တခါတခါလန့်၍လန့်၍သွားလေတော့သည်ဇော်ဟိတ်ကလည်းတစ်စက္ကန့်မျှအနာမပေးဘဲသူမွေလျင်ငါဝင်ပြီဆိုသောတဏီမျိုးဖြင့်လှက်ပတ်ထိုးသက်ရာတွင်ထွားဤမှာပရုပ္ပဏီလိုက်၍တုတ်သောနွားကြီးကဲ့သို့ခြာတပတ်လေလျက်တစ်ချက်ထိုးမိတိုင်းအခနဲဩခနဲဩခနဲမြည်သွားလေတော့သည်ယင်းတို့ရှိစဉ်ဇော်ဟိတ်ဤညာလက်သီးတစ်ချက်သည်ထွားကြည့်ဤပါဇက်ပေါ်သို့တဲ့တဲ့ကြီးထီသွား၍ရှည်သွားနှချောင်းကျွတ်ထွက်သွားရတွင်ထွားကြည့်သည်သွားများကိုထွေကနေထွေးထုတ်လိုက်သည်ဖြင့်သွေးချင်းချင်းနေသောတတွေးများလိုက်ပါလာသည်နှင့်ပရိသတ်တို့ကဟာကနေဖြစ်သွားသည်ထွားကြည့်အဖို့မှမူနီသည်မဲသည်ဟူ၍ပင်တိလိုက်ဖို့အချိန်မရှိဘဲပချိတ်စီမှဖြောင်းကနေအတန်ကြားသည်လိုထင်လိုက်ရ၍မြေကြီးသည်ခြေတော့အောက်မှရုတ်တရက်ပျောက်သွားသလိုမှတ်လိုက်ရပြီလေမျက်နာသို့ပြေးတက်၍စောင့်လိုက်သည်ဟုထင်လိုက်မိသည်တေချာစွာကြည့်လိုက်သောအခါတွင်မှမြေကြီးကမိမိကိုစောင့်၍မိမိကိုမှမြေကြီးပေါ်တွင်စင်းစင်းကြီးရှိနေသောအဖြစ်ကိုသိရပေသည်ထွားဤမှာတကိုယ်လုံးမှနာကျင်လာသောကြောင့်လဲရာမှမထဘဲနေမြဲတိုင်းနေကျင်တော့သည်တို့ရတွင်အတန်များကကြိတ်လိုက်ပါအောင်ကိုထွားဤယောက်ျားပါသားကျိုးစားမှပေါ့ကိုထွားဤစသဖြင့်စူညံစွာအားပေးကြသည်နှင့်
ထွားကြည့်သည်လဲလျောင်းရာမှထိုင်လိုက်၍သွေးနှင့်ဖုန်များရောနှောလျက်ရှိသောဒရွေးများကိုကရဲမှထွေးထုတ်လေသည်ထို့နောက်ထွားဤသည်မြေကြီးကိုလက်ထောက်ကထ၍ဂွေးမှသာနင်းသေးပေတော့ဟုကျုံးဝါလျက်ဇောဟိတ်ကိုလိုက်ပြန်လေရာဆန်းရှင်ဦးကျောက်ဆောင်ကပါဇမ်းမကျေးမနေတော့တဲ့ငါလူရဲ့လက်နဲ့လုတ်ပြစမ်းပါဖြင်းလိုက်တဲ့လူကွာငါလူသာဖြင့်မင်းကောင်စင်းစင်းသေးတာကြာလာပြီမြန်မြန်လုတ်စမ်းကွာငါအမြင်ကတ်တော့နှစ်ယောက်လုံးကင်ပေါက်လိမ့်မယ်ဟုပြောသည်ထွားကြီးကမူမြည်တို့မြပြန်မပြောဘဲလက်သီးကြီးများဆုပ်၍ဇောဟိတ်ကိုထိုးဖို့ချက်ကောင်းရှာလျက်ရှိရာဇောဟိတ်ကလည်းမျက်တော်မခတ်သောမျက်လုံးများနဲ့စိတ်စိတ်ကြည့်လျက်ခြေနှုတ်သွက်စွာပတ်ချလှဲ့၍လုတ်ဝိတ်ခင်းနေလေသည်အမောခံနိုင်သောမိမိအစွမ်းကိုသိ၍တစ်ချက်အမှားမခံသောအဖြစ်ကိုလည်းရင့်မိသောဇောဟိတ်သည်တစ်ခါတစ်ခါတွင်မထနိုင်အောင်ထိုးနိုင်လိမ့်မည်ဟုစိတ်ချပြီးဖြစ်သောကြောင့်အလင်းစလိုမလုပ်ဘဲချက်ကောင်းကိုစောင့်နေသည်ထိုချိန်၌ကကာလသားများသာမကတရေကုန်းတရွာလုံးရှိယောက်ျားမိန်းမအဖိုးအိုအမေအိုကလေးငယ်မကြမ်းဒုနရာတို့ရောက်လာကြ၍စိတ်ဝင်စားစွာနှင့်စောင့်ကြည့်နေကြသည်ထွားကြီးကိုမူကျဲလောင်စွာအားပေးကြ၍ဇောဟိတ်ကိုတီးတိုးအားပေးကြသောအတန်များလည်းရော့ညက်ပေါ်ထွက်လာလိမ့်မည်။ဇောဟိတ်သည်မိမိအားမိုးရွာတကဲ့သို့အရန်ထိုးလျက်ရှိသောလက်သီးကြများချမှလက်ခနဲရှုံဝင်၍ထွားကြီးမေးစုံကိုခုံထိုးပင့်၍ထိုးလိုက်ရာလက်သီးချိန်ရောကိုချိန်ရောခြေထောက်ချိန်ပါဖြစ်ဆွတ်ပေါင်းထည့်လိုက်သည်ဖြစ်သောကြောင့်ထွားကြီးမှာကိုလေးချိန်အလွန်ကြီးမားသဖြင့်ပက်လက်မကြဘဲလေးဘက်ထောက်ကျသွားပြီလျှင်အလင်းမြန်ဟန်မတူသောမျက်လုံးများဖြင့်ထိုမအီမကြောင်တောင်ကြီးငေးကြည့်နေလေတော့သည်လုပ်ပါဗျဘာကြည့်နေတာလဲထားတတ်ပါတော့လားကိုထွားရဲ့ခမရလက်တိမိရင်ခံနိုင်ပါဘူးဗျာစသဖြင့်အားပေးသူများကပေးကြ၍မင်းလူတတ်နိုင်ပါဘူးကွရှုံးပါပြီဟုအားပေးသူများကလည်းပေးကြသည်လူတယောက်ကိုလက်တိနဲ့လက်ဖဝါးနဲ့တစ်ချက်ပုတ်လိုက်ရုံများနဲ့ဘုံကနေကြ၍ဘောလုံးကန်တယ်လို့လိတ်ကန်နိုင်သောလူထွားကြည့်သည်လေဘက်ထောက်ရမှလှမ်းမြော်ကြည့်လိုက်သည့်အခါမိမိအားကြည်နေကြသောရွာသူရွာသားများ၏မျက်နှာများကိုမြင်ရ၍အချက်ကြီးရှက်သွားလေတော့သည်ဦးကျောက်ဆောင်ကဲ့သို့ကြည်ကြံသောဒုတိယတောင်းတထိုရတယောက်ပင်လျင်မိမိကိုလဲအောင်မထိုးနိုင်ပဲလက်တဆုပ်သာရှိသောပိန်ချောင်တယောက်ကသုံးလေးချိန်လဲအောင်ထိုးနိုင်ခဲ့လေပြီဟဲနေသေးရလားကွာစိတ်ထဲကမန်တင်းလျက်ထွားကြည့်သည်လေးဖက်ထောက်ရမှပြုံးကနေထား၍ခြေနှုတ်တွက်လက်လာသောဇောဟိတ်နောက်သို့လိုက်ပြန်လေသည်ဇောဟိတ်ကမူနောက်သို့ဆုပ်ပြေးသည်ဟုမဆိုနိုင်ဘဲသုံးတောင်ခန့်မြသောစက်ဝိုင်းငယ်အတွင်ခြာလက်ပတ်လှဲ့ကာကာဝဲလျာထွားဤမှာကြိုက်လုံးကြိုက်ပေါက်ဟု၍တစ်ချက်မှမရဘဲအလွန်ဆုံးအဖြစ်ဇောဟိတ်ဤတဒောင်များနှင့်လက်မောင်းများကိုသာထိုးချသည်ဆက်ချက်နှင့်ကိုကျက်တို့မှမူလေထဲတွင်ဗလာလက်သီးများအဖြစ်ဝီကနေရွှေကနေမြည်သွားလေသည်ရင်းကဲ့သို့လွဲချော်သွားသည့်အခါတိုင်းဇောဟိတ်မျက်နှာနှင့်လောင်ပြုံးပြုံးနေသောအမူအရာချို့ဖြစ်ပေါ်လာရာထွားကြည့်သည်ထိုအချက်ရာအတွက်ကြောင့်လက်သီးတစ်ချက်လောက်မိ၍ဒေါသလည်းထွက်သွားသည်ဤတွင်ထွားကြည့်သည်ဇောဟိတ်လက်မျိုးကိုလက်ဖြင့်ဖြစ်ညှစ်၍တတ်မိအကြံနှင့်လက်ဘင်းကိုကင်ဖန့်ရာလက်များသည်လေပင်ကိုမဖမ်းမိပဲလေကိုသာဖမ်းမိတော့သည်နောက်တခဏ၌ထွားကြည့်ပါဇက်ပေါ်သို့လက်သီးချက်ရောက်လာ၍အထက်နှုတ်ခမ်းရောအောက်နှုတ်ခမ်းပါဗလချာဆိုင်အောင်ကွဲထွက်သည့်အပြင်နရင်းသို့ဒင်းကနေတစ်ချက်ထိပြန်သည့်ဖြင့်မူးမိုက်ကဒရင်ဒီရန်ဖြစ်နေစဉ်ထွားကြည့်မေးစိပချိတ်နှထင်းအရှိုက်အဆရှိသောနေရာသို့မိုးသည်မိုးပေါက်တဖွဲဆက်ခါဆက်ခါတစ်ချက်နောက်တစ်ချက်တခွက်ခွက်တခွက်ခွက်ရောက်လာကြရာဓွားကြီးမှာလေးခတ်သောကိုင်းပင်ကဲ့သို့နှစ်ခေါက်ခေါက်လျက်ကွေးသွားပြီးနောက်မြေပေါ်သို့အလိုက်တင့်ထိုးလဲသွားလေတော့သည်ဤချိန်၌ကဓွားကြီးမှာမထနိုင်ုံများမကလှုပ်ရှားရန်ပင်မတတ်နိုင်ပဲအသေးကောင်းကြီးကဲ့သို့စင်းစင်းကြီးလဲနေတော့သည်ဇောဟိတ်သည်တေချာလောက်မှဓွားကြီးကိုရက်ကြည့်၍မထနိုင်ကြောင်းစိတ်ချသည်နှင့်တပြိုင်နက်ပရိသတ်ဘက်သို့လှဲ့လျက်ကိုင်းလာခဲ့နောက်တစ်ယောက်ဘယ်သူလာမလဲဒါပဲနော်တယောက်ချင်းထွက်ခဲ့ကြအပြုံလိုက်တော့မလုပ်ကြနဲ့အပြုံလိုက်လုပ်ကြရင်ကျုပ်ကလက်သီးမတက်နိုင်ဘူးကြီးစံနဲ့လောက်ရလိမ့်မယ်ဟုပြော၍တပည့်ကျော်လက်မှတနက်များကိုလှမ်းကြည့်လိုက်သည်ပရိသတ်များသည်မ
ရည်သူမျှမပြောဘဲဦးကျောက်ဆောင်ကိုလမ်းကြည့်နေကြသည်တွင်ဇော်ဟိတ်ကဒန်တူခက်လျက်ရက်ကြည့်နေသောဦးကျောက်ဆောင်ဘက်သို့လှည့်၍လာပါလေကျုပ်ကိုစင်းစင်းတရားလှုပ်လိုက်မေလို့ခုနတော့ခမည်းကျုံးရတယ်မလားလာပါဗျထွက်ခဲ့ပါသူတို့ခေါ်လိုက်သည်တွင်တရေစီနေပြီဖြစ်သောပရိသတ်ကဦးကျောက်ဆောင်ကတင်းပုံနဲ့ထုလို့မသေးတဲ့ဦးကျောက်ဆောင်ကဟုဩကာတိုက်ပေးကြသည်ဦးကျောက်ဆောင်ကမူမြည်သူမျှအပြေမပြေပဲမြေပေါ်၌လဲနေသောထွားကြီးကိုတစ်ချက်လှမ်းကြည့်သည်ဤတွင်တယောက်သောလူကမင်းလူကြီးမတတ်အောင်ပါဘူးကွာအရက်ဒပလင်းနဲ့သုံးဆင့်လောက်မဟိစင်ကျင်တဲ့လူစိမ့်လိုက်ကွာဟုပြောလိုက်ရာဦးကျောက်ဆောင်သည်ရုတ်တရက်မျက်နှာပြက်သွားပြီလေစားတော့ဝါတော့မြည်မျက်နှာထားမျိုးဖြင့်ထိုလူကိုလှမ်းကြည့်လိုက်သည်ထို့နောက်ဦးကျောက်ဆောင်သည်အလောင်းစားလှုပ်လို့သောလူဘိန်းကလေးရှိရသူခြေသုံးလန့်နဲ့ရောက်အောင်သွား၍ဟေးနဲ့ကျော်မင်းကရွာသားချင်းအားမပေးပဲနဲ့ခွေးမသာပလိပကအားပေးနေပေါ့လေမဟုတ်ပါဘူးဦးကျောက်ဆောင်ရဲ့ခမရဟူလူကလဝိထိုးကောင်းမှသိလို့လောင်းမိတာပါခမရမင်းကငါသိပါတယ်ငပိုးမိရဲ့စိန်ယူအိုးကွဲတော့ကလည်းသူ့ဘက်ကမင်းအားပေးတယ်မှတ်ကြောဟဲ့ကောင်ဦးကျောက်ဆောင်သည်ပြောပြောဆိုဆိုလူပိန်ကလေးကိုလှမ်းပုတ်လိုက်ရာတငယ်မှာအမလေးကဲတော်မူပါဗျာဟုတခါတည်းသာအော်နိုင်ပြီးရေပေါ်သို့တုံငနယ်လဲကြသွားသည်မှတ်ကြောဟဲ့တရေကုန်းရွာမှာတဘိုးပြင်းနှစ်ဘိုးမထားဘူးကွငါအနာတီးရမယ်မတီးဘူးပြောနဲ့ကောင်မတီးဘူးပြောဝန်တဲ့သူဒီမှာပြောလာပါဦးကြောက်ဆောင်ရဲ့တချီတစ်ပွဲစမ်းကြအောင်လာပါလေမောင်လာပါလေတခါပြင်းနှစ်ခါခေါ်ရတယ်လို့မဟုတ်ဘူးဗျထို့သူပြော၍ဦးကြောက်ဆောင်သည်အင်ဂျီကိုချွတ်ခွာလိုက်သည်တွင်တကိုယ်လုံးအမွေးချမ်းကြီးများပေါက်နေသည့်ဖြစ်ဝက်ဝံကြီးနှင့်တူသည့်ကြောင်မက်ဖွယ်သောကိုလုံးကြီးပေါ်ထွက်လာသည်ဇော်ဟိတ်လည်းထွားကြီးလဲနေသောနေရာအနီးမှလက်ပိုက်လျက်စောင့်နေလျာဦးကြောက်ဆောင်သည်ဇော်ဟိတ်နှီးသို့ကိုတုံးလုံးနဲ့ရှောက်လာခဲ့၍လေးတောင်ခန့်กว่าသောနေရာသို့ရောက်သည့်နှင့်တပြိုင်နက်ခုံတော့မြစ်ကြက်သက်ကဲ့သို့စက်ခနဲအရှိန်တက်လိုက်သည်ဇော်ဟိတ်လည်းသွားဖြက်လျက်မထီတီမျက်နာနဲ့ရက်နေရမှာလက်သည့်နှစ်ဖက်ဆုပ်ကလက်ဝိသမားတို့အနေအထားမျိုးသို့ပြောင်းလဲသွားသည်ဦးကျောက်ဆောင်သည်တောင်ပေါ်မှလိမ်ဆင်းလာသည့်ကြောက်တုံးတုံး၏အရှိန်ဖြင့်ဝင်ပြက်လိုက်ရာဇော်ဟိတ်သည်နဘေးသို့ခြေတလန်းတိမ့်လိုက်ပြီးနောက်ညာဘက်လက်လှုပ်သွား၍ခွက်ခနဲမြည်တံထွက်ပေါ်လာသည်ဦးကျောက်ဆောင်ဤလက်ဝဲဘက်ပပြင်းသည်ညိုကနဲတက်သွား၍လူဤပါဇက်မှဒေါသနှင့်ဝေါကနဲမြည်အောင်အော်လျက်ထိုင်သွားသောမိမိကိုကြီးကိုတက်မတ်အောင်ဟန်ပြင်းပြီးလေနောက်တစ်ချိန်တွင်တဟုန်တို့ထိုးဝင်ပြန်လေသည်ဇော်ဟိတ်ညာလက်သည်သည်ဦးကျောက်ဆောင်ဤမျက်နှာနှင့်ဒုတိယချိန်တိုက်မိကြသည်တွင်ဦးကျောက်ဆောင်မှာဟန်ပြက်သွား၍မြေကြီးပေါ်၌ဒုတိယဖက်ထောက်လိုက်သည်နေရာကြတကွာဒီတခါကုလူတွေပဲပေါ်လာတဲ့ဟိဟုတယောက်ကပြောလိုက်၍မိမတယောက်ကကြီးကြပါဦးဦးကျောက်ဆောင်ကြီးကြပါဦးဟုအလန်တကြားပြောလိုက်သည်ရင်းတို့ဖြစ်ရခြင်းမှာဦးကျောက်ဆောင်ကဇော်ဟိတ်ဤရှင်ဝါကိုချိန်လျက်လက်တီရောဒူးပါအရှိန်နဲ့ပြက်သွင်းလိုက်ရတွင်ဇော်ဟိတ်သည်ဒူးလာသောလမ်းကြောင်းမှတီတီလေးရှောင်ထက်၍နဘေးသို့တွက်လက်စွာလှည့်ပြီးလေအရှိုက်ကိုဦးကောင်းနဲ့ဆက်လိုက်သည်ဖြင့်သူအရှိန်နဲ့သူတံတင့်၍အင်ကနေမြေကမြေပေါ်သို့ဦးကျောက်ဆောင်ကြီးလန်ကျသွားသောကြောင့်ဖြစ်သည်ဦးကျောက်ဆောင်သည်အံဩသောမျက်နှာနှင့်ကောင်းကင်ကိုငေးကြည့်နေပြီးနောက်လေးဘက်ထောက်၍ကုန်းထနိုင်ပါတော့လဲသူ၏မျက်နှာမှာယခင်ကမျက်နှာမျိုးမဟုတ်တော့ချေပချိတ်တစ်ဖက်တစ်ချက်မှာညုံမဲနေသောဒံရထက်ဦးကျောင်းကျောင်းဖြစ်နေသောမျက်နှာထားကြီးသည်တာ၍စိုးလာသည်သို့သောဦးကျောက်ဆောင်သည်နဝေတတီဖြစ်ဟန်ရှိသောမျက်နှာထားမှကောင်းကောင်းသတိရလာ၍အလွန်မုန်တိဒေါသကြီးလာသောမျက်နှာထားဆူကြီးသို့ဖြစ်ပေါ်လာပြီလေအန်သွားကြိတ်ခါမန်သွင်းကဖြင့်ရှစ်သို့အတင်းတိုးဝင်၍လက်သီးကိုအာမကိုတော့ပဲလူလုံးကင်ဖမ်းဖို့သာကြိုးစားတော့သည်အကယ်၍မိခဲ့လင်လဲဇော်ဟိတ်အဖို့တက်တာမည်မဟုတ်ချေဇော်ဟိတ်ကဲ့သို့လူတယောက်ကိုတက်ထွက်မတက်ဖြစ်ညက်သည်ဖြစ်စေစုပ်ဖဲ့သည်ဖြစ်စေကင်ပေါက်သည်ဖြစ်စီပြုလုပ်နိုင်သောခွန်အားရှိသူတယောက်ဖြစ်သည်ဇော်ဟိတ်သည်လက်သည့်မဆုပ်ဘဲခြေကားရာလက်ကားရာဝင်လာကလေးကဦးကျောက်ဆောင်၏အကြံကိုရိပ်မိ၍လက်သည့်ချက်ကိုရှောင်တိမ့်ဖို့မကြိုးစားတော့ဘဲဦးကျောက်ဆောင်၏လက်ကြီးများစုပ်ဖမ်းပြီးအရေးကိုသာကာကွယ်ပြီးလင်အနည်းသို့အကန့်မခံဘဲအဝေးမှလှမ်း၍နှာခေါင်းပါးစပ်ပါမေးစိပချိတ်
စသောနေရာတို့သို့တလှည့်စီတရဆက်ထိုးတက်လီတော်သည်ဦးကျောင်းဆောင်ကမူထိုးမိသောလက်သီးချင်များကိုဂယုမဆိုင်တော့ပဲမျက်နာကိုရှေ့ခင်းလျက်အတင်းဝင်ဖမ်းနေတော်သည်သို့သောဇော်ဟိတ်မှာရှင်တို့ကလည်းတွေ့လက်သီးချက်ကလည်းပြင်းသူတယောက်ဖြစ်ပေရာကမီလူဆဲဆဲအခြေအနေမျိုးမှပုတ်ခါတီကလွတ်ထွက်သွား၏ဦးကျောင်းဆောင်သည်သာလျှင်လက်သီးအဟုန်ကြောင့်မျက်နာကြီးတမော့တလန်နှင့်ကြံရစ်လော့နေသည်နောက်ဆုံး၌ဦးကျောင်းဆောင်မှာဇော်ဟိတ်ကဲ့သို့အလေးအကျင့်မရှိသဖြင့်မောဟိုက်လာသည့်အထက်တွင်လက်သီးချက်များ၏ကျိန်ဖန်များစွာထိုးနှက်ခြင်းကိုလည်းခံရလျာကဖြောင့်တန်းစွာမလိုက်နိုင်တော့ဘဲခုံဘေးသို့ချော်တက်သွားရမှမျက်နာကိုလက်နှစ်ဖက်နဲ့အုတ်ခါကာကွယ်ရတော့သည်ဇော်ဟိတ်မူကားတက်လုံအများကြီးကြံသေးသည်ဖြစ်၍ဦးကျောင်းဆောင်၏မျက်နာနှင့်အရှိုက်သို့လက်သီးမိုးရွာချလျာဦးကျောင်းဆောင်မှာပြားတအုံလုံးဝိုင်းတုတ်ခံရသောလွားကြီးကဲ့သို့နေရာတွင်ဝက်လဲသွားလျတော်သည်ဤတွင်ဒိဋ္ဌံလောက၌တဘူကြတဘူတက်သည့်အခါနောက်ပေါ်လာသောဘူသက်ကိုအတိမတ်ပြုသည့်တဘာဝအတိုင်းကာလသားများသည်ဇောဟိတ်ကဒုကိုဇောဟိတ်ကြီးကစသဖြင့်စုညံစွာဩဘာပေးကြသည်ဒုက္ခ၌ထွားကြည့်သည်လမ်းဘေးတွင်လဲနေရမှသတိရလာ၍မိမိပါဇက်နှာခေါင်းမေးစိစသောအင်္ဂါအစိပ်ပိုင်းများကိုလက်ဖြင့်ဆန်းသက်ပြီးနောက်တဖြည်းဖြည်းလက်ထောက်၍ထသည်ဤတွင်ဇောဟိတ်သည်မိမိတပည့်အနည်းသို့ဖြက်ခနဲကပ်၍ခြောက်လုံးပြူကိုလှမ်းယူကာချိန်ထလျက်နားထောင်ကြကိုကြောက်ဆောင်နဲ့ကိုထွား၏ခမည်းတော်နှစ်ယောက်ကိုဖမ်းဖို့တွင်အမိန့်ပါတယ်ကျုပ်ကဒီပြင်ပလေးတွေလိုတနက်ခရင်းနဲ့ခြောက်ပြင်းမဖမ်းခြင်းမူလူလုံးချင်းတယောက်နဲ့တယောက်ရှင်ပြီးတကယ်နိုင်အောင်စွန့်ပြပြီးမှဖမ်းခြင်းတယ်ခမည်းတော်နဲ့ကျုပ်နဲ့တရွာလုံးမှာတယောက်ချင်းရှင်ကြလို့ခမည်းတော်ရှုံးပြီကျုပ်ကနိုင်ပြီကဲဒီတော့ခမည်းတော်ကဝန်ခံပြီးအဖမ်းခံကြဒါမှမဟုတ်ရင်ကျုပ်မှာတခါတည်းအဆုံးစီရင်ခဲ့ဖို့အတွက်အမိန့်ပါတယ်ကဲဆိုကြစမ်းဘယ်နဲ့လဲဆရာကြီးတို့ကိုစောဤသည်မိမိစကားတိုင်းယခုချက်ချင်းတကယ်လွတ်တော်ပြီးဉာဏ်ထားမျိုးဖြင့်တနက်ဖြင့်ချိန်လိုက်သည်တွင်ထွားကြီးကဖမ်းခံပါတော့မယ်ဆို၍ဦးကျောက်ဆောင်ကလည်းခေါင်းညှိပြလိုက်သည်တူအခါဇောဟိတ်ကဟေးဌာနပလိမြာရောက်မနေကြဘူးလားဟူ၍မေးလိုက်သဖြင့်အယက်ဝတ်တဲ့လူသုံးယောက်ထွက်လာကြသည်အကျဉ်းသမားများကိုဌာနသို့စောင့်ကြည့်ခဲ့ရန်အမိန့်ပေးသည်ဦးကျောင်းဆောင်နှင့်ထွားကြီးတို့သည်တကယ့်ဌာနအုပ်နှင့်တွေ့ရတော့သည်ဆို၍ညင်ဝက်စွာလိုက်သွားကြလျာကာလာသားလူငယ်များလည်းနေရတကာအနိုင်ကျင့်လာခဲ့သောကိုထွားကြီးတို့လူစုရှော့ကြခြင်းအတွက်ဝမ်းသာသည့်လက္ခဏာနှင့်ကောင်း၌ရက်ပတ်ထားသောတပည့်များချော့ကအထက်သို့မြှောက်လျက်ကိုဇော်ဟိတ်ကကိုဇော်ဟိတ်ကြီးကစသဖြင့်အော်ဟစ်ကြွေးကြော်နေရကြလေသည်